ပါကစ္စတန်နိုင်ငံအရှေ့ပိုင်းပန်ချက်စီရင်စုမှဘတ်စကာနစီတိုက်မိခဲ့တာကြောင့်အနည်းဆုံးလူ19ဦးသေဆုံးခဲ့ပြီး35ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ပါကစ္စတန်ရဲတပ်ဖွဲ့ကဒီနေ့လနေ့ကပြောကြားခဲ့ပါတယ်။ဘတ်စကာနစီဟာတနင်္ဂနွေနေ့ညကဒါရာခါစီကမ်းမြို့အနီးမှာရှိတဲ့တံတားတစ်ခုပေါ်မှာတိုက်မိခဲ့ပြီးထိခိုက်ဒဏ်ရာရရှိသူတွေရဲ့အခြေအနေဟာစိုးရိမ်ရတာကြောင့်သေဆုံးသူအရေအတွက်တိုးလာနိုင်ခြေရှိတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ဘတ်စကာနစီစလုံးဟာအချိန်ပြင်းပြင်းနဲ့မောင်းနေလာချိန်မှာတိုက်မိခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။ Facility ki availability maujood hai. ကျွန်တော်တို့အားလုံးစီစဉ်ပြီးသွားပါပြီ။ဆရာဝန်တွေနဲ့တခြားဝန်ထမ်းတွေလည်းရှိပြီးလေယံရတဲ့ခီးတွေတွေကိုကုသပေးနေပါတယ်။သေဆုံးသူတွေရဲ့အလောင်းတွေကိုလည်းရွှေ့ပြောင်းတည်ဆောင်ပေးဖို့အတွက်စီစဉ်ပြီးပါပြီ။တဦးချင်းစီအားလုံးအတွက်အကောင်းဆုံးဝန်ဆောင်မှုတွေကိုပေးနိုင်အောင်ကျွန်တော်တို့ကြိုးစားနေပါတယ်။ Facility chahiye kisi ko wo zarur di jayenge.တည်ဆုံးသူအများစုဟာဆွေမျိုးမိသားစုဝင်တစုတည်းကအမျိုးသမီးနဲ့ကလေးတွေဖြစ်ပြီးဒါရာခါစီကမ်းမြို့ကနေမဲတန်ကိုခီးထွက်လာခဲ့တာဖြစ်ပါတယ်။အရေးပေါ်အဖွဲ့တွေဟာအသက်ရှင်ကျန်ရသူတွေနဲ့မိသားစုဝင်တို့ကိုကူညီပေးသွားဖို့အတွက်ဆောင်ရွက်နေကြတယ်လို့ဒါရာခါစီကမ်းကော်မရှင်နာမင်းကြီးတာဟဲကာဒစ်ကပြောကြားခဲ့ပါတယ်။